ဟိုဆိုကလေးကအထုခေကွယ်လေးလိုဘတ်တော့နာရဘောကလည်းတနီခီတော့ကီစီလွင်နီလာယူခီစီနီတော့နီလာအထုခေကွယ်လေးလိုတောက်စောတရကလည်းနီတောက်စောလဘကပါဖလာတော့နေသူဖာကမီဝဲကြိုက်ထုကောစာဘူးသူကောကခါလောကလိုဖတ်တို့ကိုဂမ်လက်စီဘတ်တော့ဖာဦးထော်ဝဲပြီဘတ်တကလာခခဘခိပူဖလက်တာတက်စောခီတော့တော်ဘူးဒီနေ့လေထော်တူမန်နီသူကောကသူကလည်းခီစီလွင်ဖလက်တက်စောသူကောကစားထော်သူဝဲသူဖိုးအတော်လဓာတုပလောဘူးတောက်စောတော့ဒါကတော့နေတဆုကဝဲဝသူကောကပါဂီဘာဘာအထောကြော့တဲ့စေတဲ့တန်းစော်တဲ့ဖာနေလို့အခုဒုနာတကူနော天牛跟鸟都跟萨布格都得出国哩，再出国萨布都国家都卡洛格罗帕多的巴哥，龙哥跟来到托卡蒂巴多的帕乌托维维，巴德格拉克卡巴克布佩塔哩，天牛都得出国哩，巴帕卡维德沃伊尼咯，佩拉尤克西的多尼呢，都国家都阿玛达德德瓦勒乌索拉达佩，维勒蒂伊卡洛格罗帕多的帕苏，再出国萨布哥，雷洛特维达佩，当家托卡皮亚格雷布维，托卡帕多的格帕库，托卡格巴多维多，跟来格西哥巴多维维，巴帕卡维尼咯。ဒုက္ခတော်ခေါဆုတော်ကလပါတို့တဖလလော့တဲ့ဝရဖဲကြိုက်တို့ကောစာမုန်ခမော့တဝအွန်နဝဲတော့ကပြကပါကိုကိုအင်းလွင်ဟီဖဲဟောက်ကွေဝဲတာနေလောလာယူစီလီသောနီစကောတုကောကာတူအမတသတဝခါလောကလပါတို့ခိဖလကိုလလော့တဲ့ဝရဖဲကြောဟကွင်းတဝအူဥဆုံးမြောင်ဂရဘူးကိုဖုံးမှုလဲအမေမနန္ဒလင်တနီစီလွင်နီမက်ကလီအထွေတပါဖလိုထော့ကွေတီဝဲဘလော့ခောဝီအပူတဲမှုလဲအမေမရှရီဇင်လင်တနီအိုတနီယလာအိုစီကောနာသကီတီအထွေတော်ခုတိုးသားဘတ်တော့ဝဲဝီနာထွဲတပါစီကောသွေဟာထောဘတ်တော့ဝဲကေတသိညာပါနေနော်ဖဲပုကွေလာယူခိသောအနီနော်စီခိသောနီစီကောသူကောကသူတို့ပါခလောကလိုဖတ်တို့တပါစုကြိုက်ထုတ်ကောစာဖူကိုလောကကမလဲဟီခိပလဟောက်ကွေဝဲဝီစီလီသောနီစီကောခလောကလိုဖတ်တို့စီယဖလခခါကေခေနုဒုဒထုကောရီဘဖလခါဝနေနော်ဒုနေစုတိကောတာဆိုတော်မောသူကောကအီကွန်မနီခခပညုခလောကလိုဖတ်တို့တပါစုကမလဲအိုဒုဒဝဘူကိုလောကကမလဲတပါဘဘတေဟီခောမခေပူဖလက်တာဝီကြိုက်ထုတ်ကောစာဖူဘခေသူပါလောကမီအိုထော်တကလာပလေလေးကိုခင်ယူကြိုက်ထုတ်ကောစာတဆောဘဘမဒါစီဝနေနော阿有 kissy 里多多 kissy 也多呢 ，kissy 多不？大头都蛮呢，都搞个都个了 ，kissy 里不了个。但俺大路大头不了都么多，天那里出到八八卡外皮，阿有 kissy 好多呢呢咯。有的搞些个历史个吧，都搞个都个了乌皮、南丘、江梅、毛狗、毛梅多、地包搞啥不了吧？大头都蛮呢的，对哇，去年都也热个了多位。他们呢是个克里巴萨阿个个新闻呢咯。都搞个把都破了，还扒了苏维的扒，大不是卡外围，大都的扒苏托的扒木了个，天那。လေတက်ဆောဘာမမဒါလူရင်ဦးတဲဝဲနေလောကတော်ခဲရင်နေပပဆပ်ပါအော်ဒီလောလခီတတက်ကလနေတတိညာတွေပါဖဲကောစာတဖာဘူးတတူတဖာဆူတော်ဒီလောသူကောကရပါခါဆကလိုဖတ်တို့တဖာတတူဝဲလေကလီကလာတဖာဦးဝဲလောတတူဆူတော်လကြောင့်မဲကောစာဘူးလာယူခီစီဟူတော်နီတနာရီဆော့တော်ခါလောကလိုဖတ်တို့လလော့တဲပူဖတ်တော်ဝဲဟူဟီဘုခောဘလူကစီဝဲကေလောကကမလဲတဖာစီဝဲနေလောတကတိပါလောကကမလဲအဂါခီကစီကောဘာတို့ဝဲကေတတိညာပါနေလောလာယူခီစီရဲ့တော်အနီစီကောကြောင့်မဲကောစာဘူးကလိုဖတ်တို့လလော့တဲ့ပူဖတ်တော်ဝဲခိုလောကကမလက်ခီကတီဝဲဝီလွေကပါတို့ဝဲနေလောအရာဖေအတာမန်တော်ထဖို့စရောဖို့ကိုစတော့လက်သူနဲ့စုထီကော့တာဆိုတော့မော်တော့ဒူခီတိုခီစီလွင်နီလာမင်းနေဖဘလိုလက်ကလီကလာတော့ကလိုဖတ်တို့တပါခိုလောကကမလက်ခက်လပါဖို့တထိုခွီယာလူစီခီကတီဝဲဝီတထိုခေါ်ရဟူစီဟူကစီကောပါတို့ဝဲနေလောကောကနေကမလတာဘကဲသူ double 4ကိုသူဖို့အစုတ်တတူရထိုးကလည်းထောက်ခဝဲတလိုက်ရလည်းနေကစားတော်ဟီလိုဝဲမူတာနေလို့ပြောသူကောကဆိုခေါပလိုလဲကမလတာဘကဲသူ double 4ကိုသူဖို့အတော့ရထိုးကလည်းထောက်ခဝဲတလိုက်လည်းဓမ္မလုံးမီဝီကတော့ကပလောမူတာလောကြီးတဆောဟထောဝဲနေလို့တဝရဝသူဖို့ရထိုးကစီကောဟဲ့တူလည်းသူတတလူအလော်လီကြီးတသိညပါနေလို့သူနေစုတဆောတော်မော်ဝီလော်ခီလက်ထီကောတော်ဘေးစူဝဲတတ်ဘီဘူဘူဖဲသူကောကသူဖို့ဖာဘတ်ဒိုဘာတီဘတိဘပွားတော့ဘုဘာရာလိုဝဲကမ္လန်တာဘကဲသူဝဲနေနော်ကညော့ကော့ဆယ်ရမ်တီကော်တရီအီရှာကလမုဒိုသူကောကာရပါဝဂလဆဝဲလကတိုဖလိုဝဲကောကမ္လန်တာဘကဲသူဖော့ခိုသူဝဲသူဖို့တော်လဲထွဲဝဲတပါဘခုဝဲကြီးဘယိုဝါသူကလိုသူတင်းတော်ကြီးတဲဝဲနေနော်ကညော့ကြော့တဲကော့ဆယ်အီရှာကလမုဒိုတော့ဝီရမ်တီလရစ်တို့လဲတကူးလဲမကာပနီသူကောကာပရက်ဆာကဒါကီဝဲကနီကောအထောဝဲလတိကော့တော်အွန်ဇီယာသူကလိုကိုရတုစုထောဝဲတော့ကညော့တော့ကလိုတတ်ထုပလဲသူမလို့ခဲနယ်လီသူပါဖို့တပါနေနော်ဆရဘဲလိုက်
Red Sikhito ni Tuko ka tuklo ni Lai kila to bu Heto su isha glamu do do Donno kasan do ko Tani di ba Petra sa to du o to Kamlenta do de tu le Tani to bu Tuko ka atu dro Akata si do Luya we lo ko ti Kala ki si Tepu ki pu Pada maha o kui wegi Noglu hubo bado anyu ji Da do de we klu Bobara lo ka we pe La mi e pu ni no R2K Ojote sitter pani, Yotuko Kago, Missete Ridur Palo, Blasema Twenty Dagi, Pogwa Quaya Casalo So, Don Andrew, Allow You Kiss You Huto, Libobara Lobu, Papa Kawanilo, Gossing Bubu, Sitterle, Blasema Nidale, Tuko Kawarpa, Sing Bubudu, Droka Hini, we were Pahu, Tuko Karapa, Sotale, Tukadaki, Gojote Sitter Panilo, Kidokisi the Kidokisi Luis, Sipa Konibu, Jote Kapato, Shaniwe, Gobio Tuta Suedo, Tuta Bota Lo, Puiglini. Annie di Bukwini Kisawi, Owe American C dollar agakwe Tagia Kisi, Don Andrew Libobara Lobu Baplaka Wanilo, Bukwi Kini Dobu, Tigon Nubebu, Sita Kale Sihu Kani, Bayotuko Gawo, Blaselu Tado, Tabwewe, Tui Water Bordalo, Dagir Pawi, Money Way the Seko Sid Pawi, Baplaka Wanilo, Tuko was Sitado, Pandu de No, Blase Manidale, Tuko Gawa Dilene, Tahu the Midmo Libobara Lobu, Dewele, Batweta Tita Pata Gulemaka, Sita Tapitamawi. Paplaka where Mithar Panino. But where Libo Baralo e Singapore, Jote Sitter Parko, the Coser Tekinor Miniba, Tukova Sitter, Kissia Kalo, Matwenidalo, Locata Sitter, Ledugoka Pui, a Misrota Pasico, Poguo Quea Casaloso, Don Andrew Libo Baralo Pu, Paplaka Wanilo.